တနေ့သာသနာတော်နှစ်2560ခုနှစ်ကောဇာတက္ကီ1388ခုနှစ်နောင်တကူလာပြီးရော3ရက်2019ခုနှစ်လေလပိုင်း14ရက်နေ့ညချမ်းခါကာလမှာရခိုင်တိုင်းဒေသကြီးလေကူမြို့သစ္စာရွှေစီကျောင်းတိုက်တွင်မှဆင်းရဲခြင်းမှာကြတဲ့တတိဝိဒံဘာဝနာ9ရက်တာတရားစခန်းပွဲမှာဒီနေ့ဒုတိယမြောက်နေ့ညချမ်းခါကာလမြတ်စွာဘုရားရှင်ကိုရမြတ်ကြီးဟောကြားတော်မူခဲ့တဲ့တရားဒေသနာတော်များကိုနားယူပြီးတော့မိမိတို့ကြိုးစားအထုနေကြတဲ့သတိပဋ္ဌာန်ဘာဝနာလုပ်ငန်းရှင်များတိတိယောက်ယောက်ဆွဲဆွဲမြဲမြဲအထုတဲ့နေရာမှာအထောက်အကူပြုစေဖို့ဆိုတဲ့ရည်ရွယ်ချက်နဲ့ဓမ္မသာဝနာတရားနာယူခြင်းဆိုတဲ့မွန်မြတ်တဲ့မင်္ဂလာကုသိုလ်ကောင်းမှုပြုလုပ်ကြမယ့်အခါကာလပေါ့နော်အတော်ဦးရှင်တို့ဒီနေ့ညယောဂီတော်ရှင်များကိုဗတ္တရားဟောပြခြင်းလဲဆိုတော့ကုဋ္ဌကနိကေသုတ္တနိဘတ်ပါဠိတော်မှာလာရှိတဲ့ဝိဇယသုတ္တံလို့ခေါင်းစဉ်ပေးပြီးတော့မှတ်တမ်းတင်ထားတဲ့သုတ္တံတစ်ပုဒ်ကိုဒီနေ့ညဟောပြပါမယ်အဲဒီဝိဇယသုတ္တံကိုကာယဝိသန္တနိကသုတ္တံလို့ဒီလိုလည်းပဲခေါ်ပါတယ်တဲ့ဝိဇယဆိုတာအောင်နိုင်ခြင်းအောင်မြင်ခြင်းလို့အဓိပ္ပာယ်ရတယ်မိမိရဲ့တန်တမှာအစမတင်ဘဝတန်တရာတခွင်ကဒီကနေ့တိုင်အောင်စုံမှုအုပ်ချုပ်လာတဲ့ကိလေသာတရားတွေကိုအနိုင်ရအောင်အောင်မြင်မှုရအောင်ဟောကြားထားတဲ့တရားဒေသနာဖြစ်လို့အဲ့ဒီသုတ်တံကိုဝိဇယသုတ်တံလို့ဒီလိုလည်းပဲခေါ်တယ်တဲ့ကာယဝိသန္တနိကဒီခန္ဓာယုတ်ကာယခန္ဓာကိုယ်ရဲ့ပုံမှာဆွဲမဲ့မှုစန္ဒရာဂကိုစွန့်ခွာနိုင်ဖို့အတွက်ဟောပြထားတဲ့တရားဒေသနာဖြစ်လို့လည်းပဲကာယဝိသန္တနိကသုတ်တံလို့ဒီလိုလည်းပဲခေါ်တယ်တဲ့တော့ဦးဇင်းတို့ပေးတဲ့ဘောင်းတော်ဘောင်းတို့တရားဘာဝနာလို့ကိုစူးစမ်းအထောက်ကြတဲ့နေရာမှာเนาะဦးဇင်းတို့နန္ဒကင်းဝေယောရှင်ကလေးတဲမှာကိုပဲဗုဒ္ဓအနုတ္တိဘာဝနာမေတ္တာဘာဝနာအတုပဘာဝနာမရဏအနုတ္တိဘာဝနာဆိုပြီးတော့စတုရာဒက္ခ၄ပါးသောကိုဆောင်တရားဝိပဿနာတရားကိုစူးစမ်းအထောက်တဲ့နေရာမှာနော်မိမိရဲ့ဣဇ္ဇဒအတွင်းတန်တံမှာကိလေသာတည်ဟူသောဘေးရန်မသိမ့်မှုဗဟိတဘေးအန္တရာယ်လည်းပဲမသိမ့်မှုဆိုပြီးတော့အရခကိုဆောင်ကမ္မထံတရား၄ပါးထဲမှာအတုပဘာဝနာဆိုတာတစ်ခုအပါဝင်ပေါ့နော်အဲ့ဒါအခုဒီဝိဇယသုတ်တံဆိုတာအတုပဘာဝနာလို့ဒီလိုပြောလို့ရပါတယ်ဒီနေ့အချင်းကုဋ္ဌာတကမ္မထံကိုစီပြန်ကျင်ကြတဲ့ပုဂ္ဂိုလ်များအတွက်လွန်တရားမှအောင်းနဲ့တရားဒေသနာတစ်ပုဒ်လွန်တရားမှတိလွယ်မြင်လွယ်တဲ့သဘောလည်းရှိပါလေ။ဒါကြောင့်တိတိကျကျလေးဘုံဘုံတို့ပြောတာကိုနားထောင်ရင်းနဲ့မိမိရဲ့ခန္ဓာကိုညံနဲ့စိုက်ပြီးတော့စင်ငင်ရင်းနဲ့နားထောင်မယ်ဆိုလို့ရှိရင်မြတ်စွာဘုရားရဲ့ဒေသနာတွေကပို့ပြီးတော့အရသာရှိနိုင်တယ်ပေါ့ဟုတ်လား။အတော်ဦးရှင်တို့အဲ့ဒီဝိဇ္ဇာသုတ်တံကိုမြတ်စွာဘုရားဘာလို့ဟောရတာတော့ဆိုတော့တိတိမာပြိဇာမကိုအကြောင်းပြုပြီးတော့ဒီသုတ်တံကိုမြတ်စွာဘုရားဟောခဲ့တာ။နောက်တိတိမာဆိုတာပေးတဲ့ဘောင်းတတော်တော်အလုံးရှားဘူးကြပြီးသား။ရာဇကြိုမြို့မှာဇီဝကဆင်းเสียကြီးဆိုတာရှိပါတယ်။အဲ့ဒါသူ့ရဲ့အမေကတာလာဝတီဆိုတဲ့အပြည့်ကြီးတစားပြိဇာမတမွေးဖွားလာတဲ့အခါကျတော့သူ့ရဲ့လုပ်ငန်းနဲ့မပတ်သက်တဲ့အတွက်ကြောင့်ဒီသားကလေးကိုပတ်ပြီးတော့စွန့်ပြစ်တာ။အဲ့ဒီမှာဗိမိတာရမင်းကြီးရဲ့တာဖြစ်တဲ့အဘယမင်းသားကကောက်ယူမွေးစားလို့အသက်ရှင်ရတယ်။နောက်တစ်ချိန်မှအဲ့ဒါဇီဝကရှိစရာကြီးဆိုပြီးတော့တော့အလွန်တော်တဲ့ပရောဟိတ်ကြီးတယောက်ဖြစ်လာတယ်ပေါ့။နောက်တစ်ခါထပ်ပြီးတော့တမိမင်းကလေးမွေးလာပြန်တဲ့အဲ့ဒီတာလာဝရီကတမိမင်းကလေးမွေးတော့သူ့ရဲ့လုပ်ငန်းနဲ့ပတ်သက်မှုရှိတယ်ဆိုပြီးတော့စွန့်မပြစ်ဘူး။အဲ့ဒီတမိလေးကြီးလာတဲ့အခါမှာသူ့ရဲ့လုပ်ငန်းကိုဆက်လက်ပြီးတော့လုပ်ကင်စေတယ်။အဲ့ဒီတမိလေးကတိတိမာလို့အမည်နဲ့အလွန်ထင်ရှားကျော်ကြတဲ့ပြည်စာမတူဘူးအလွန်တရာမှာလည်းပဲချုံမလှပတယ်လို့ပြောတယ်အဲ့ဒီတိတိမာကလောက်တီသူ့ရဲ့အလှကုန်တဲ့ဟာကျော်ကြလဲဆိုရင်ယဟန်တန်ဃာရဲ့လောကမှာတောင်းနော်ခါတဘာမှာယဟန်တဘာကရာဇဂျုံမြို့ဘက်ကကြွလာတဲ့ယဟန်တဘာနဲ့တွေ့တဲ့အခါမှာအသင်တို့ရဲ့ရာဇဂျုံမြို့မှာစွမ်းကန်းအာဟာရများပြည့်စုံရလားလို့မေးတော့ပြည့်စုံတယ်နော်တိရိမာကိုကတရက်တရက်ကိုတန်ခါ၈ပါးလောက်ဆွန်းလောင်းနေ
tu lau ne song a le ve daba daba wo lau lai da tou ma lau sa lo lau de no tri ma lau lu de song wo sa ra de tri ma wo chi ya da pu pi do dong kaung de lo a lo pyo de pu thu jin daba wa pyo ja so ya da po no a da ne a ri yan no ga lau dong la da le mi ti wo so pi do tri ma wo sai wan da la ne ya da yo myo ko jwa la de a da ya da yo myo jwa la pi do a di tri ma a yin wo song an twa de so ya ba so ကိုရောက်တဲ့အခါကျတော့ဖြစ်ကျင်တော့တိမာကကျမကြီးမကောင်းလက်သူ့ကိုပွေးချီပြီးတော့ယူလာရတယ်ဆွန်လောင်းဘောအတွက်အဲ့ဒီကျမကြီးမကောင်းတဲ့တိမာကိုမြင်တော့အဲ့ဒီရန်ကဘလို့စဉ်းစားလဲဆိုတော့ဩကြည်စမ်းကျမကြီးမကောင်းတဲ့အချိန်မှာတောင်ဒီလောက်လက်ပတ်တင့်နေတယ်ဆိုရင်ကျမကြီးကောင်းမှုပြီးတော့ဟိုဝယ်စားအစဉ်တစားပြည့်ပြည့်စုံစုံမြန်စင်းရင်ထားမယ်ဆိုရင်ဘလောက်မြန်ကြီးကောင်းမလဲလို့အဲ့လို
ကိုထိုးထားလိုက်တယ်လို့ဆိုတယ်။ဒါသူ့ရဲ့စိတ်ထဲမှာအမြဲတမ်းသတိမာရဲ့အကြောင်းပဲရှိနေတယ်။အဲ့ဒီနေ့မှာပဲသတိမာဟာကွယ်လွန်နေစာရောက်တယ်။ကွယ်လွန်နေစာရောက်တဲ့အခါကျတော့ရှားမာနတ်ကြီးကိုရောက်တယ်တဲ့သတိမာက။ဒါမျက်စွာဘုရားရှင်ကိုရမျက်ကြီးကိုအဲ့ဒီတဲ့င်းစကားလေးရောက်လာတယ်။သတိမာကွယ်လွန်နေစာရောက်တယ်ဆိုတဲ့တဲ့င်းပေါ့။ဒါမျက်စွာဘုရားကသတိမာရဲ့ယုတ်ကလပ်ကိ
ပင်မိတာမင်းကြီးကိုအဲ့ဒီသတိမာရဲ့ယုတ်ကလကိုမြည်ကြီးတယ်လဲမမြုံနဲ့ညည်ကြီးတယ်လဲမမြုံနဲ့မီးလဲမရှုံနဲ့ဒီတိုင်းထားလိုက်လို့မြတ်စွာဘုရားကမင်းရှိတယ်အဲ့ဒါနဲ့တုတ်တံမှာသတိမာရဲ့အလောင်းကိုဒီတိုင်းမဲ့တိတ်ထားရတယ်ခွဲတာစိတ်ဓာတ်တွေလဲမလို့ရဘူးဒီတိုင်းသဘာဝအတိုင်းပြစ်ထားလိုက်ရတယ်ကြီးကြီးခွေးတွေပိုးပေါင်းတွေဘာတွေမစားအောင်တော့စောင့်ရှောက်ထားရတယ်အဲ့
ပြည့်စုံတဲ့ကာလကြီးကိုပေါ့ပြန်ပြည့်စည်ပြီးတော့နောက်ဒီလိုမျိုးဖြစ်နေအဲ့ဒီအချိန်မှာမြတ်စွာဘုရားရှင်ကိုရမေကြီးကိုပြင်ပြီးတရားမင်းကြီးကနောက်၄ရက်မြောက်တဲ့အတွက်ကြောင့်နောက်သတိမှာပြည့်စုံမှရဲ့နောက်ယောလောင်တုတ်တံမှာရှိနေပါပြီလို့လျှောက်တော့ဒါဘုရားရှင်ကိုရမေကြီးကရဟန်းတန်ဃာတော်တွေကိုနောက်သတိမှာရဲ့ရုပ်ကလကိုသွားပြီးတော့အတုပရှုကြမယ်အဲ့လိုမျိုးရဟန်းတန်ဃာကိုနှိုးစော်
ตรีมาโกตั้วจีอ่ะมั้ยสุดแล้วยังสิวนซะเลยตรีมาโกตั้วจีมั้ยสุดงาเลยละบายสิ အဲ့ဒါနဲ့တတိမာကိုသွားကြည့်ရမယ်ဆိုတော့အရန်စိတ်ဝင်စားတယ်တတိမာကိုသွားကြည့်မယ်ဆိုရင်ငါလဲလိုက်မယ်ဆိုပြီးတော့နောက်အဲ့ဒီရန်ကအခုတည်းအောင်မှာထုတ်ထားတဲ့တပိတ်ကိုစေးကြောပြီးတော့အဲ့ဒီတပိတ်ကိုလွှဲပြီးတော့မြတ်စွာဘုရားရဲ့နောက်ကနေရန်တန်ဃာတွေနဲ့ရောပြီးတော့လိုက်သွားတယ်အဲ့ဒါဒုသနာတစ်ခုကနောက်တတိမာကရာမနတ်ပြီမှာနတ်မိဘုရားကြီးဖြစ်တယ်လို့ဆိုတယ်အဲ့ဒီနတ်မိ
nè dè dè. Hò là, tu yè a xin bò gà yò gà lò gà, lù lè bò mà xì nè, no? A là, u xin nù mè xò bè gà, bè mì tà là mè nì gò. Tì tì mà yè yò gà lò gò, no dè yì ngò tè yò, nè yò, no gà lì tì ngè lò tà chiàm bì rò, a lò lò bì rò, chì già yà mè lò, xì lè zì dè. A là, nè a gò lò lò bì rò, chì già rò, bè tà gà lè, lò mè rè bò. Ra bè tà sù nè kà jì rò mè xò bè gà. Nà bù bì rò bò lò tì xà à, bà lò xì dè lè xù rò. Tì tì mà hù. No, that's the same thing. Kaka la runga, dear damn. No, Jobago and Yabo, the Via to Town Bia de Lusure. Tajan three mago, Lujin at Pogumia, the Via to Town as you nine, when I nay, look, see lazy de Lusure. Bazuwa Wemero, Bazuma Maway, Hola. Elena Poka, Gigini Lunet, two days with Naya, and the Kata Bido, Sip Jim Bido, see lazy, Naya, left Zuma Jumalum sheep. Eddie Lunet now so. The young Aze, say Eddie Lunet. No, the jet, damn. No. Now, so, Lagang, you may show in a shulu yare, Lucy lazy, Lagalev, you know, Zumam is you. Any lumium, yes, so I have to Lucy, the Hapales, or Ludi, yes, see them, or the Sienna Kakala Roma. No, the Viata Tompi, Ludi, a pejare,
တော့တရက်ကိုတောင်အစပြတထောင်ပေးရတဲ့အမျိုးသမီးဟာအခုသေးသွားပြီဆိုတော့၎င်းတောင်ပြုံမှယူမဲ့လူမရှိပါလားဒီယုတ်ကာယရဲ့သဘောဟာဒီလိုအဖိုးမတန်တဲ့အခြေအနေကိုရောက်သွားတာနောက်ဆုံးမှလားဆိုတာကိုသတိထားမိစေဖို့မြတ်စွာဘုရားကအဲ့လိုပြုတ်လာအဲ့ဒါလိုလုပ်ပြီးတော့မြတ်စွာဘုရားကရောက်ရှိနေကြတယ်နောက်နတ်ဘေးတတ်တွေနတ်တွေကိုတော့လူတွေကမြင်ကောင်းမှမြင်ရမယ်ပေါ့အဲ့ဒီဟန်တန်ဟာပေးတတ်
ujian itu demam pada Bali romaroh, kata lihat bu, ujian sabiro, terima gua campur biro hole, sudah madan dia darah sih deh, ujian oleh bayi menjaga na piawale, pada sida kedam bayi ma aruga yang tembok tidak, aduh dan bahu dengan banyak tanah di dua di di deh, di bega babiro romaroh, pada sida kedam bayi ma, sida kedam sanjang cece luda deh bayi ma ayut kune dure. Aruga yang tembok tidak Europe yang tiap biru tarik, aduhra mera nacin dire, bahu tengah bermaya suatu lumai itu di jansi sendal nijare, aruga yang naru naga jipce de, ima gaya hari kana kuji ho, pada nyamnya sini mama gangat tiap miao cibare, pada sida kedam bima aruga yang tembok tidak. Aduh, bahu tengah bang, jadah nanti dua nanti di, no di kana kuji ma, di ni ram, ni ni ram, silo, bawa mesi bulu, itu lo di bejar ya, no di kata di ma bahar segelung di dehut, terlalu nyendi ho, senaji mesuin, lo di ama lina dah ho tu ya, no dekat maru ujung ya dah dek kana kuji sudah, no seita kedah, no sanjang jejer lo dah dek, bima, ayuh tiu nentu de, no aku kelu piwa mesuin, no seyuh di barin aku ma bima mesuin, long kau mebo, no. Lon sanan je je luh dah le, jauh jite jauh lu, eh di kana ku sura. Rakana ku ya terbawa ku mian suap ya ba, belum pung popi ale sura. Pada sida kedam bima, ruka yang tembok tidak, tembok tidak, tunya lo jodoh sih saisau biru dah le. Aduh ra, mian dan najen ni dah de terbo, kaya kan ni dah terbo, no dari si ni de, bahu tengkap ba, bahu sura mian mian lo tengkap ba sura ajaan si. Di kana aku ne pada biru dek kalau mereka ujian dulu, mianji tuja janya dari siula sih no. Do main mereka bokuri, miu miu jansi sena ade, no aruga ya, no naru naga jine ture. Di kana aku pada miang jiwa, tu ya terbawa aku miang jiwa, tu ya terbawa aku balai, ni cukup jodoh. Syada nanti duaon tidi de, duaon tini lah, duaon mian ni lah, tidi tini lah sulu. Di kana guma nanti bama mesiru seludara bawa pesi pesi biru mesiru, nanti tetap biru pesi dia jang siru sen biru pesi de pesi ini mesiru, pesi lada tu bawa dia hari ha mien ni dah ti ni dah selu pasi wadre bama mesiru no tetap pesi dah guwe dekala malu ujung tu juga panca biru mien ni ni ada kajero mien si ni dah lu ten ni dah dekang mien si ni dah lu ten ni ada amala amala lu mien amawa, ho ya lah. Dokana ya tu bawa aku, aduh mian suap ya ga, no kata dia punya hora. Ini kata dia kata ujian itu demam pada Bali Roma lawar eh. Khusyuk biru biru me, wujud atau dah sudah kata, tu dah di Bali Roma lawar eh. Tu kata kata selimau down sih eh. Ada ujian itu kangen gede kata sabiru, ini tu dah lego, yang tu boleh jalu, di tu dah lega, masih dia mas, soe ni dia mo, kata selimau sih eh. Di tu dah ni pada biru ujian itu, no mengos suap ya ji hoja dah eh, no. Ojen dia sih deh, abis itu ojen tu, tengok sih lo biasa hot dah sih, sahaja ji ji betul ji sih deh, di tahu dah gua sih kan biasa hot lah, no di tahu dah mah, dekat seni dejam ya suap biasa, di juga ya, di kana kuji ya tu bogo, no dekat kau seni dejam asyik yang cang biasa ya suap biasa hot lah, no dekat leh lila sih kau mah deh, tapi kan ini ya suap biasa abis itu hot dia dong sih lo, sedang wajari wadi dan di deh no udah wadi ya. Tapi si di petari di ita kaya tak insanare. Ribeka babi lo. Sedang wajri wadi dan di tino udah wadi ya. No tua ni de, sen ni de, thai ni de, leau ni de, subiro. Di kana kuji muiaji limu mesiula si de. Tapi si di petari di kui de san de sudah le mesiula si de. Era babi orang so ita kaya tak insanah. Era hadi yuk abau ni ya lu siamu mian lah si de. Suruh dah kapau kau tak tahu mahupun lo biola.
ယောဂာယကြီးရဲ့လှုပ်ရှားမှုတသက်မြတာဖြစ်တယ်လို့ပြောတာသွားတာလည်းပဲငါသွားတာမဟုတ်သူသွားတာမဟုတ်ဒီယောဂာယကြီးလှုပ်ရှားတာဟုတ်လားရတ္တထိုင်နာအိဒါကွေးတာဆန့်တာအဲ့ဒါတွေဟာဘာလဲလို့မေးဒီယောဂာယကြီးရဲ့နှမမူရတသက်မြတာဖြစ်တယ်ငါသဘောမဟုတ်ဘူးသူသဘောမဟုတ်ဘူးပုဂ္ဂိုလ်တတ္တဝါသဘောမဟုတ်ဘူးတက္ကာယဒိဋ္ဌိကိုအရင်မြတ်စွာဘုရားကခွာနိုင်အောင်ဟောပြတာ စရံဝါယတိဝတိထံဒိဋ္ဌိနောဥဒဝတေယသမိစီတိပတာရီတိဧတာကာယတအိဉ္စနာနော်အဲ့ဒါကိုဦးဇင်းတို့မင်းကွန်းစလို့ဘုရားကြီးကနောက်ဆောင်ဘုတ်ကလေးစီပြီးတော့အဲ့ဒီဆောင်ဘုတ်ကလေးကိုရွတ်ပြီးတော့စလို့ဘုရားကြီးကရှင်းပြတယ်။သွားလို့ရက်လို့ထိုင်နေလို့အိတ်လို့စိတ်ဟုသိစိတ်ကြောင့်ဖြစ်သောဓဝါယောနှံ့နောကိုဝယ်ပြီ။ဝါယောပြည့်သောဝိညာဉ်ဘောရုပ်တော်သွားပြီ။ပုဂ္ဂိုလ်မသွားငါမသွားရုပ်သွ
ပုဂ္ဂိုလ်မအိတ်ငါမအိတ်ရုပ်အိတ်ဉာဏ်ဖြင့်တိပုဂ္ဂိုလ်မကွေးငါမကွေးရုပ်ကွေးဉာဏ်ဖြင့်တိပုဂ္ဂိုလ်မဆတ်ငါမဆတ်ရုပ်ဆတ်ဉာဏ်ဖြင့်တိလို့လို့လေးရေးတယ်ဟုတ်လားဒီလှုပ်ရှားမှုကြီးဟာပုဂ္ဂိုလ်တတ္တဝါမဟုတ်ဘူးအဲ့ဆိုရမှာဆိုဒီကံတော်တို့အရှင်တို့နော်ရုပ်သေးရုပ်လေးတွေကိုကြိုးဆွဲတဲ့အခါမှာနော်လှုပ်ရှားလာတာရှိတယ်တိတိကျကျကပ်ပြီးတော့
ตัวนี้เนี่ยตัวยันนี่เนี่ยตัวไทยนี่เนี่ยตัวกุ้ยเนี่ยตัวสั่นเนี่ยตัวบ่สั่นเนี่ยตัวเราไอ้ที่ยุติโยกะอัตตะวันตัวเนาะไอ้อัตตะวันตัวเราบ่ผิดตัวเราคันซาจิตติกะอะญาจีผิดตัวเลยหุล่ะเนาะ 那多年的多，年年的多，大年的多，一年的多，贵的多，三年的多，他阿姐们给我表达吧，真的被母爷们批评。这个这个，不过得的话，他不，没好，好了，有的话话也，那都老都老的，他娃娃，他们事业双赢得的呢，留下来说了，我说哪里也没。他讲说，以前他的人家来过，别的多，弟弟恰恰的现在比了，那有首先讲，基本上也保证天下来不。 ตัวลูยัลลูไทยนี่ลูเอลูสิฮุติตัวเจเนียเจเนียไทยเนี่ยเอเจเนียสุดาบาลเลยสิบเอ็ดขณะกูยี่ก้าโยกายาจีก้าอะไรตัวมันไม่ใช่หัวเจเนียเจเนียสุดาสิก้าตัวเจเนียสิก้าเจเนียนะโยกายาจีก้าตัวเจเนียเจเนียลูสิ่งละไม่ใช่หัวตัวลูยัลลูไทยนี่ลูเอลูสิฮุติสิจังพิจดอดว่าโยนั่นน้อยเวปีอ๋ออะไรสิพิลาวิสุลุสิ่งอะไรสิจังพิเดสิจดาว่าโยก้า นั่นตู้อุ้งยอยยุบในธรรมะไอ้วายอดเดียพี่ละเออไอ้วายอดก็ชีกันไปแล้วเจเนตเดียวะนั่นยุดเดียวะเสียบไปแล้วพี่ตัวเลยนั่นวายอดที่ตัววิญญาณบ่ยุดตัวตัวไปอีกวิญญาณสุดาหนูเดินไล่เดอหมู่ยานเลยตัวเมย์เจ้าเมย์กุยเมย์เสเมย์แล้วยูทูเมย์พัลลูเมย์มิวมิวบ่เข้าละจีเมย์นาวเลเมย์ชีเดเมย์นาวโซเมย์ทาวาริเลสุยวิญญาณตัวเลยทาวบิโอละเนาะ ตัวลูยันลูไทยนี่ลูเอลูเซฮุติเซจังเชิดตัวเดียวว่าอยู่นั่นน้อยอยู่เวทีว่าอยู่ที่ตัววิญญาณบ่อยู่ตัวตัวไปอีกน้องบอกกูมันตัวงามมันตัวอยู่ตัวยันเพียงตีน้องแล้วพี่บอกนี่เดี๋ยวที่ตัววันนี้ท้าวบอกกูตั้งแต่ว่าตัวมือบูถ้าอัตเตมไม่อยู่กายจีเนาะลูกชายนี่เดี๋ยวตัวมีอะไรพี่เดชุระกูยิ่งพัลวารู้ตีเอาเนี่ยสบายหัวละอะไรปัตมากระทำเว้ยน้อง แสดงว่าอย่างนี้ว่าได้ทำนี่ได้โนอุระว่าได้ยังทำไมสิ่งที่เป็นตาเรื่องนี้เอ็นตากายตาเอ็นเจน่าเราดูดีอากาศบ้าหัวลงสุดอ่ะที่น่าหารุตันอยู่ดอดจะสามันตาวุลีเป็นโนสวียากายอบไปได้สันโนจะทำวุดันนัดได้ตีขณะกูยี่จังหวะยังสามีอบอยู่เลยที่น่าหารุตันอยู่ดอดจะโจรุพิมพ์พูดเสียบีโรชิงาพิมพ์ที่สาวเดรเนาะที่น่าหารุตันอยู่ดอดจะสามันตาวุลีเป็นโนเร เนาะตาเย่จีดูเย่จอบีโร่ลิงจันทาร์เร่ตาเนี่ยเย่พ่อลิงจันบีโร่มาจีดูเนี่ยอุดาไลเดะบ่เอาละแล้วเราไปอุจิโนสวียากายอบไปดิฉันโนเร่จีวาลีเนี่ยบวชทับบีโร่ปองดาไลเดะเร่ปองบวชยิมจอร่าโนมยาสวาบยาอาจารย์ยันที่สาวทับบ่ยิมจอร่าอาทิตย์น่าฮารุตันยูโดตัวยาโดอายุจอรุพิ้งพ่อเสียบีโร่ตีทองทาร์เร่เนาะจะสามันตาวลีเป็นโนตาเย่จีดูเย่จอบีโร่ลิงจันทาร์เร่
ဆဝိယကာယပတိစ္ဆန်တော့အဇိဘာနဲ့ပုံလွှမ်းပြီးတော့ထားတယ်ဒီခန္ဓာကိုယ်ကြီးအဇိဘာကြတော့အရှောင်ပါလာတယ်ဘာဟုတ်လားအဲ့ဒီလိုအဇိဘာလေးနဲ့ပုံထားတော့ယထာဘူတံနတိတ္တိယထာဘူတံဟုတ်တိတိုင်မှန်တိတိုင်နတိတ္တိမမြင်ရတော့ဘူးတဲ့ဟောဘာကပုံထားလို့တော့အဇိဘာလေးကပုံထားတယ်အဲ့ဒီအဇိဘာဘုံမှာအခုချက်ထပ်ပြီးတော့ဝင်းနဲ့ဖုံးမယ်ပန္နန္တာတို့ဖြင့်ထပ်ပြီးတော့ပုံထားမယ်
ဟုတ်လားအယိုးရဲ့အကျော်ရဲ့အရင်ဖွက်ရှက်ပြီးတော့အသာသွေးနဲ့လိမ့်ကျန်ပြီးတော့အည်ဒူပါနဲ့အုပ်ပြီးတော့ထားတဲ့အတွက်ကြောင့်ဒီခန္ဓာရဲ့သဘောဝကိုတရားဓမ္မတို့ဦးဇင်းတို့ရာမှန်မှန်ကန်ကန်မသိရဘူးတဲ့တတုရဲ့သဘောကိုမှန်မှန်ကန်ကန်သိကျင်တယ်ဆိုရင်ဘာလို့ရမလို့ဉာဏ်နဲ့ထွန်းပေါက်ပြီးတော့ကြည့်ရမယ်ပေါ့စဉ်းစားဆင်ခြင်ပြီးတော့ကြည့်ရမယ်မသိနိုင်လောက်အောင်ခက်ခဲနေနေတာတော့လည်းမဟုတ်ပါဘူးဟုတ်လားအဲ့ဒါကိုမြတ်စွာဘုရားကတတိယကာထာဆက်ပြီးတော့ပြောပြတယ်အဲ့ဒီလိုမမြင်နိုင်တော့အောင်မသိနိုင်တော့အောင်အည်ဒူအည်ပါနဲ့အုပ်ပြီးတော့ထားတဲ့ခန္ဓာကိုယ်ကြီးအတွင်းမှာဘာတွေရှိတော့အဲ့ဒါကိုမြတ်စွာဘုရားကနော်ပုံပေါ်အောင်ပြောတာအန္တဘူရောဥဒရဘူရောယကနဗေလတဝတ္တိနောနော်ဟောဒီခန္ဓာကိုယ်ကြီးထဲမှာအန္တဘူရောတဲ့ဥနဲ့ပြည်နေတယ်တဲ့ဘာတွေနဲ့ပြည်နေတော့ဥတွေနဲ့ပြည်နေတယ်တဲ့နော်ဥရဲ့တဘာဝကိုမဟာဝိသုဒ္ဓအောင်ဆရာဘုရားကြီးဒီ32ခုဌာနကိုအ내အိဗေမြန်မာပြန်ထားတာရှိတယ်အလုံးလက်ကောင်းပါလေလောနော်လေမျိုးဝိစ္စပတိတဝေနော်လေမျိုးဝိစ္စပတိတဝေဆိုတော့လေမျိုးဆိုတာဒီလေဘင်းပေါ့နော်အဲ့ဒီကနေပြီးအောက်ကဝိစ္စမတ္တိဆိုကြလေဘင်းကနေပြီးတော့ဝိစ္စမတ္တိအောင်ဒါဥကြီးပါရှိနေလို့ဆက်ထားတယ်နော်ဒီကညိုချတဲ့ကြီးမျိုးလမ်းကြောင်းရှိမယ်ပေါ့ဟုတ်လားအဲ့ဒါပြီးတော့အစာအိမ်ကြီးရှိမယ်ပြီးရင်20တွန်းလောက်တွန့်ပြီးတော့နေတယ်လို့ဆိုတဲ့ဥသိင်ရှိမယ်ပေါ့အဲ့ဒီဥသိင်ပြီးတော့နော်ဥတက်ကလေးနဲ့ဥမာကြီးစမယ်နော်ဥမာကြီးကအပေါ်ထောင်းတက်ပြီးတော့ကန့်လန့်ပြတ်သွားပြီးတော့အောက်ပြန်ဆင်းပြီးတော့အဲ့ဒီမှာဝိစမက်မှာအဆုံးသတ်သွားတယ်ပေါ့ဟုတ်လားအဲ့ဒါကိုဘာလို့ဥနဲ့ပြည်တယ်လို့သူကြတော့ဥသိင်ဥမာခွဲပြီးတော့မြတ်စွာဘုရားမဟုတ်အန္တဘူတော်ဥဒရဥရကဘူတော်ယကနပေလတဝတ္တိနောနော်ဥဒကဘူတော်တဲ့နောက်ထပ်ပါလေးရှိတော့စားမျိုးထားတဲ့အမေမေမမဝါမျိုးစားတော့တဲ့အစာသစ်တွေရှိတယ်တဲ့ဒီခန္ဓာကိုယ်ထဲမှာဟုတ်လားဘယ်မှရောက်မသွားဘူးနော်ကိုစားထားတဲ့အစာတွေကဒီထဲမှာပဲရှိနေတယ်အဲ့ဒါကိုစဉ်းစားကြည့်နော်ဘာမှမသိနိုင်တော့ခက်ခဲနေနေတဲ့သဘောရှိပါသလားမရှိဘူးစဉ်းစားကြည့်ဖို့ပဲလိုတယ်ဟုတ်လားအန္တဘူတော်ဥဒကဘူတော်ယကနပေလတဝတ္တိနောတဲ့ယကနပေလတဆိုတာအသေးကိုပြောတာနော်အသေးဆိုင်ကြီးရှိတယ်နော်ကုဋ္ဌတာထဲမှာအလွန်ကြီးတဲ့ကုဋ္ဌတာပေါ့နော်ဦးဇင်းတို့အစဉ်တိုင်းပြောရမယ်ဆိုရင်တော့နှလုံးနဲ့အဆုတ်ရဲ့အောက်မှာအသေးကြီးရှိတယ်ပေါ့နော်အဲ့ဒီအသေးကိုယကနပေလန်တာအသေးနဲ့ဒီခန္ဓာကိုယ်ကြီးကပြည်နေတယ်ဆိုတော့ခန္ဓာကိုယ်ထဲမှာအသေးရှိတယ်ပေါ့နော်ပြီးရင်ဘာလဲတော့ဝတ္တိနောတဲ့စီးတွေနဲ့ပြည်နေတဲ့စီးအိမ်ရှိတယ်ဟုတ်လားဟရိယတ္တပပ္ဖတ္တဝကတ္တပိယကတ္တစားတယ်ဟောဟရိယတ္တဆိုတာနှလုံးသားကိုပြောတာဟရိယတ္တပပ္ဖတ္တပပ္ဖတ္တဆိုတာအဆုတ်ကိုပြောတာနှလုံးနဲ့ပြည်နေတယ်အဆုတ်နဲ့ပြည်နေတယ်ဒါရင်ကောင်းပိုင်းကိုနောက်မှပြောလိုက်တာနော်အသေးနဲ့စီအိမ်ကိုအရင်ပြောပြီးတော့မှဘာလို့ပြောတာတော့နှလုံးနဲ့အဆုတ်နော်ဟရိယတ္တပပ္ဖတ္တနှလုံးဆိုလို့ရှိရင်နော်အဆုတ်ရဲ့အဆုတ်နှစ်ခုရဲ့ကြားမှာနှလုံးရှိဘူးလားရှိရနော်ဒီကိုယ်လုံးကိုသွေးတွေလဲပတ်ဖို့အတွက်နော်အချိန်တိုင်းနော်ရှုပ်ကြီးပွားကြီးညှစ်ထုတ်နေတဲ့အလုပ်ကိုသူမလုပ်ရဘူးလားလုပ်ရတယ်ဒီအဆုတ်ဆိုလို့ရှိရင်လည်းပဲလေသစ်လေဟောင်းလဲတဲ့အလုပ်ကိုသူမလုပ်ရဘူးလားလုပ်ရတယ်ဟုတ်လားအဲ့ဒါဒီဒီထဲမှာရှိနေတယ်နှလုံးရှိနေတယ်အဆုတ်ရှိနေတယ်ရှိနေတာကိုရှိနေတဲ့အတိုင်းသိအောင်ကြည့်မယ်ဆိုလို့ရှိရင်တော့မသိတာမကြည့်တာနဲ့ဆိုင်အများကြီးညံအမြင်ကြီးမားမှုမကွာခြားနိုင်ဘူးလားကွာခြားနိုင်တယ်ပြီးတော့ဗာပြောတော့ဝက္ကတပိယက္ကတစာဝက္ကဆိုတာအညို့အညို့ဆိုတာဦးဇင်းတို့ကြောက်ကနှလုံးကိုပြောတာနော်ဒါကမှဦးဇင်းတို့ရဲ့ခန္ဓာမှာဒီကြောက်ကနှလုံးရှိနေတယ်ပေါ့ပိယက္ကတသာဆိုဦးဇင်းတို့အဖြစ်ဆိုတဲ့တရရွက်ကိုပြောတာနော်ဘေလို့လည်းဒီလိုခေါ်တယ်ပေါ့ဟုတ်လားဦးဇင်းတို့နော်ဒီတရရွက်နွားရဲ့ရှာနဲ့အလွန်တူတယ်လို့ဆိုတယ်အဲဒီခန္ဓာမှာဒီခန္ဓာထဲမှာရှိနေတဲ့သဘောပါအဲ့လိုမြတ်စွာဘုရားကဒီခန္ဓာထဲမှာရှိနေတဲ့သဘောဝတရားတွေကိုစဉ်းစားဆင်ခြင်ပြီးတော့ပုဂ္ဂိုလ်တတ္တဝါသဘောမဟုတ်တဲ့နော်ဒီခန္ဓာကိုယ်ကြီးရဲ့ရှင်သန်ရေးကိုနကုဋ္ဌတာတွေဟာသူ့အလုပ်သူ့လုပ်ပြီးတော့သူ့တဘာဝတရားနဲ့သူနော်ဖြစ်ပေါ်နေတဲ့ပြောင်းလဲနေတဲ့ဒီတဘာဝကိုမြင်အောင်ကြည့်ခိုင်းတာဆက်ပြီးတော့မြတ်စွာဘုရားဟောပြတဲ့ဂါထာကတင်ကဏိကာယခေလတ္တသေရတ္တသမေရတ္တသ
โลหิตตัตตะละติกายะปิตตัสสะวะตายัสสะติงกณิกายะติงกณิกาสนาคองตัวถั่วละเดนัตติโหเปียวละนัตเนี่ยแหละปี่นี่เด้คีละสุดาตะจุยโหเปียวละอธิกานาโกสุดาตะจุยดิชื่อเด้นัตดิชื่อเด้ติงกณิกายะคีละตะตีระตัสสะมีระตัสสะนัตตีระสุดาช่วยโหเปียวละเมระสุดาอสีแก้โหเปียวละ ช่วยสุดาเราดูแรงตีบาลเลยสีเกศสุดาก็จริงๆว่าเนี่ยปกติมาอันนี้สีเกศสีเดี๋ยวนั้นน้องเกย์อย่างนี้ลูกที่ลูกเบี้ยวเลยเอาละน้องสีเกศสีเดี๋ยวตีระดับสัมมีระดับสัมปีโรบาสีโรโลหิตระดับละตีกายะปีระดับสัมวัตยาสัมน้องโลหิตระดับตัวเองหัวเบี้ยวละน้องตะโกนเราอันนั้นสีเส้นนี่เดี๋ยวตัวเองมีสีหูละสีเนาะไอ้ที่ตัวเองสีเส้นนี่เดี๋ยวตัวเองสูงเวียยิ่ง แต่การมาดูอุจินุเดียกันถ้าปกติแต่ว่าลบบีโรมาลุลบบีโรตุลุลบบีโรมาอยู่ในส่วนละมือในส่วนละนี่เลยสุดาการเราเลยไปอารมณ์มาไม่เทียนชาวละเทียนชาเลยเด็กๆการเราสีเส้นนี่เลยตัวเองสูงเวียยิ่งไปเอาเดี๋ยวมาละน้าเวน่าพอเลยตัวอีทว่าละเราไปเลยเอาละไอ้ที่ตัวเองหาที่กันมาสีนี่เลยโลหิตดัดละตีกายะตัวสีเลยน้าสีสุดาการอุจินุน้าสีตะคุณเนี่ยตะคุณจะมาน้าอุจินุดูสิตีวารีเรามา เราชอบไม่บวชด้วยเราใช้อะไรเนี่ยมาชอบไม่บวชด้วยสีสุดาสีเด็ดเรียกว่าสีลูกเจ้าเราเห็นแต่ละตีกายะไปแต่ละสาวตายาสะไปแต่สุดาตีจีตีจีสุดาว่าเนาะเจ้าดีวารีเดเรเอเนี่ยพูดถ้าเรตีจีสีเด็ดนั่นตีจีเอกลีเรมาสีเด็ดตีจีสีเดลูกแต่กูลงตัวเรามันนั่นนี่เด็ดนั่นอับบัดตีจีสุดาเลยสีเด็ดนั่นตีจีเบียร์ยังปั๊บเช็ดเด็ดเราเจ้าบุรุษชูเร็วเจ้าบุรุษเนาะ ขณะกูยัดตัวเองมาแล้วโดนนั่งบีโร่เนี่ยตีจีเด็ดพอบยันโลชีเลยเว้ยแล้วขณะกูมีอาชีพตัวล้วนมุมมือชีเลยสุดาเลยทิ้งชาเลยบอกเอาละแล้วก็อุจินุที่ขณะมาชีนี่เด็ดตบาวาเดียวโลหิตดัดละตีกายะไปดัดดัสสะวัตตายัสสะวัตตาสุดาก็สีจีอุบโยระอุจินุดีนฟูจงลีดีนข้าวเทกลีดีดีละมังองลีเทกลีดีกันเนี่ยก็เลยเว้นเลยอะไรทว่าละได้ชีเลยช่วยเลยมโห อะไรกูบอกเลยขอร้องสีจีลูกขอร้องยาตัวเช่นที่นั่นฟูดองลีดีนั่นนั่นเขาอับชาส่งลีดีกันเนี่ยบอกทว่าละลีดีสีเดี๋ยวเอาละเอ็นอะไรดีขนาดกูมาสีนี่เลยลูกแม่สวบยาบจ่อละเอาละแต่กันนี่กายคิดแล้วตาตีแล้วตาสามีแล้วตาสามลอยแล้วตาลตีกายไปแล้วตาสามวัตยาสะอัจฉริยะนวะฮีโตดีฮีอันดูสิตวัดดีตบระเอ็คิมาเอ็คิกูดังก็กันมากันนักูดังก็เลยสบิรมยาสวบยาปุ่มปุ่มอังบาบจ่อละ อัจฉริยะนวะฮิตอดีฮิอันดูสิตวัดดีตบระเราที่ขณะกูมาอัลลอฮ์ทิ้งชาเร่บางจีกูบอกกันเนี่ยบีโร่อันดูสิมิเซนเจราเรียตวัดดีตามียาซีมียาเมียดันยูซีบีโร่จานีเร่เร่เราอัจฉริยะนวะฮิตอดีฮิอันดูสิตวัดดีตบระเอ็คิมาเอ็คิกูดากอกันนามากันนักูดากอเร่น้ำเย็นลงนภะกันเนี่ยบีโร่เนี่ยเว็บเนี่ยชีเนี่ยจีทวดเดวะน้านภะกันเนี่ยบีโร่นั่นนภาจีสุระทวลาเร่ แต่ทิ้งชาลาผมจะสอบแบบจ่อละเด็กนี่ก็สานนาตโตมุขีนาวมดีกระดาปิดันที่เมษาวมดีกายมาตีราจันลิกาเอาเด็กครับจ่อเลยนักวัดทารีอะไรอะไรเลยสิ่งที่น่าเสียก่อนเลยเด็กนี่ก็สานนาตโตมุขีนาวมดีกระดาที่หน้าสุดเด็ดบัวฮาร์เด็กนักเขาเนี่ยก็ทว่าอะไรขาเลยสีเลยเอาละยังพยายามข้าเจ้าบัจจักันนี่บีโร่ทว่าอะไรสีเลยเด็กเด็กนี่ก็สานนาตโตมุขีนาวมดีกระดาเอาละ แต่ข้าเดียมาภาษาการนี่บีโร่พิวอันบีโร่ทว่าละได้สิเด้เด็กถ้าก็ลูเรียอแมนเดียกูอันนี้เสียบาลเลยเนี่ยตรีมาทำมีจาราเลยกูเส้นนั้นสิเจน่ะปะเอาละดีนั่นดีอันยี่จีดีช่วยดีวารีกูเชื่อเนี่ยที่อาเมชวยเด็กการมาอุจินุดูดีครับเปล่าอย่างเช่นเสื้อสมุชิมเลยเส้นนั้นจีถ้าพี่เมลูเอรีดีภาษาเทียบเหตุทว่ามาลาอุล่ะทว่าละละเฮ้ยละที่ตัวว่าเดียกูมีเสียบาลตรีท้าสิเจเนี่ยตัวว่า เด็กนี่ก็สานนัดดอมบุกีน่าวมันดีกระดาไปดันที่เมษาวมันดีเลยโอ้แต่ข้าเดียมาหอรีภาษาการนี่บีโร่ช่วยดูตีจีรู้สุดาดีดังทว่าละได้สิเด็กข้าเลยขาดแต่ยาดามอยู่ดีตัวยาได้สิเอาละอะไรตีจีดามอยู่ปลาละละเว้ยเอาละเป็นอะไรทว่าละละดูที่ภาษาการนี่บีโร่ทว่าละละเอาละอะไรตะโกนลงนี่เนี่ยสุลุ่ยสิ่งกายมาตีราจันลิกานัดตีราจันลิกาช่วยสาดใจเนาะดีอุจิโนบอยยังยิบยาลิกา เราเสียบยังยาชินิสุเองปุ๊บบีโร่ตีเหมือนกันเนาะดีเยี่ยบยาลีกาเนาะลุ่มยังยังซาซาตัวอัตเตห้องจังเลยเด็ดบ่ชีเนาะช่วยเย่สายเย่ยีลอยเย่มิวเย่อันนี้จีเย่สูบบีโร่เอ๋ล่ะก็ต้องขณะกูเย่เนียร์อะไรเงี้ยนี่บีโร่ทวดเดลุ่มยังสอบยาห่อเลยเอาละแต่ก็อุจิโนที่ยุกายาเย่
เนาะมะเตเกมาเนาะตีไหนเมียนไหนเนี่ยตะเวญญันตกะอตุบะโลสากะตုံးเนี่ยเนาะอะตะเวญญันเตนเลยชี้เนี่ยกูเวะตะกะมาโลอุจินุคณะกูเนี่ยไม่ตื่นเลยตะบาวะบ่ဟုတ်ล่ะอะถ้าผมจะสอบพะเสร็จพี่แล้วปုံๆอ๋อပြောပြန်တယ်อะถ้าตาตุติรันตีตันมัตตะลงกะตาปุริฏฐาตุบะโดเนี่ยเมเจติบาโลเนาะอวิสัยอ่ะปุระกะโดเนี่ยเนาะอะถ้าตาตุติรันตีตันมัตตะลงกะตาปุริฏฐาเนาะตุติฏฐาอะค้องอ้าวปอกดิอะญาจิชี้เด้ เราตีดันหอดิอูกาวเนี่ยอ๋อข้าวจะเราดูดิก็ยังเลยไม่อึดไม่ทานเลยป่ะเนาะข้าวบ่าวดิอัญญาชีเนี่ยดีข้าวยูยี้โหมျက်สิเนี่ยเมี้ยนจี้ป่ะหุล่ะข้าวมาอปอกดิอัญญาต้องป่าเนาะမျက်สิ เนาะเจนเนี่ยญาติยังตိတ်ပြီးတော့เนาะစိတ်မဆိုးပြီးမလို့ခေါင်းမြန်သွားပုတ်မယ်ပြုတ်မယ်ဆိုတချို့ရမ်းစိတ်လိုကြတာရှိတယ်။အဲ့ဒီကောင်းကိုမြင့်မြတ်တဲ့နောက်အင်္ဂါစိတ်ပိုင်းနေနဲ့ဥညွတ်ပြီးတော့နောက်ရှစ်ခိုးဖို့ဥချဖို့ဆိုရင်တုံးတုံးမန်ကြီးတဲ့လူတွေကမလုံးနိုင်ဘူး။ခေါင်းကတော့မညွတ်နိုင်ဘူး။ဟုတ်လား။ဒါပေမဲ့ကိုအလုံးမြတ်နိုးတဲ့တန်ဖိုးထားတဲ့ဒီခေါင်းတွေကဘ
shayan biro, pongluan biro, nere dwejang. No balo atinyan no ne mai mere pokuria. No yetabu dan hodi day mandi day di kanaku ye the bawago. Nabadadi, meminya wood. Mien onji mesu no yanji akekero, meshi. No meminya babulu meminya lo meye. Machilo, Messinalo, Messinianlo, same one asalo, Meminayala. How the mola? Eh. But you know, the Aduba, the Bolivum, yes, of Vera, Senator Jack. Taga, you know, Tawinya Naga, Aduba, so nine evil. But you were that lady, go no sinija, Mammy Wolu, you know. Hola, Pare, Yede, Tine, Ede, Tabale, Kanaguji, and Muya, that that day. What was that about the Womaho? Eddie and Sabidom, yes, of Vera Holida. No, a June, a June, Jibba, Puen, Don Biro. No, that we need Lane Jambino, Jiduji, Oda, Dekana Guji Dema. No, Unem Ginide, Satare, Sari Nem Ginide, Hola, Nalone Ginide, Sone Ginide, Dene Ginide, Dene Ginide, Sine Ginide, Chaukane, Ginide. Hola, Erigan, it's a bit of Yasobia Babolo. No, Nadine Ginide, the Duidine Ginide. Hola, Dina did the Duidiga at the Kadayama, Nakama Tode, the Kadayama, Zaga Tode, not Digi, Twala, let's see it. Ari lu mya swa bya ho pi lo di kaung ne ma ba ri shi de lu pyo lo au nau de shi de hau la a lu mya swa bya ga di ma tin de de taba wa a lun tin sha ba le ke ne ma ti mu su de a wei sa po lwan tha de twe chaung tattawa ri ya di a lun tin sha de a man de ya go be ma ti nai mu ma myin nai mu lo di lu mya swa bya ho la a lu u yin lo ta wei nya na ga na a the shi ni de di khan na ye a ma tin de de taba wa go pyo pya pi de nau ma No, the game melu, when you game melu, they beat an arm, people lame, but tended at the Baba, mess of your sepid hole. No? Serasa domato, the Uduma, the Winnie Lago, Bawi, the Toda Nadame, and Nabeka Hondi in Yadeore. No? They didn't jalo de la vi, Piazi in Jalo, Piazi, Vishro, Tikana Gujia, Papilaro, no Pubu young lare, no, and you may a good day, Swellare. Hola. Elum, you pop me, John Lemuri, Miaji Piro. อลุนฉิกแก่เดคิงแก่เดสวยမျိုးเมษွေအပေါင်းအသင်းတွေအားလုံးကငဲ့ကွက်မှုကင်းပြီးတော့သူ့ကိုပဲပို့လိုက်တော့သုတ်တာမဲ့ပို့လိုက်မပြူမအိမ်ကိုမထားဘူးတဲ့တခဏကိုရက်တဘာဝဒါဒီကိုစဉ်းစားရင်ဘာဖြစ်တော့ဒီချက်ကိုစဉ်းစားရင်ဘာဖြစ်တော့နမတိကေမအတိုင်းနဲ့ဝိုင်းနဲ့နောက်ချစ်ကြတဲ့မြန်နိုးကြတဲ့ဆိုပြီးတော့တယောက်ကိုတယောက်နော်အားပြူပြီးတော့တယောက်ကိုတယောက်တန်ရောက်ရှင်နေတဲ့ရစ်ပတ်ပ
ဟုတ်တယ်မဟုတ်လားငါတို့ချိုးဆိုရင်မသေးခင်တော့မှမသေးခင်လို့အပြည့်ဝပြောလို့မရပါဘူးယောဂဗျာဒီနေဆက်လာပြီတကယ်ကိုပဲကြည်မကောင်းရှုမကောင်းဖြစ်လာပြီဆိုရင်မသေးခင်ကိုပဲတယောက်စင်တွေကသိပ်ပြီးတော့မရှိတော့ဘူးမျက်နှာမူတွေကသိပ်ပြီးတော့မရှိတော့ဘူးသိပြီးဆိုရင်တော့တူတူကိုကိုဘယ်သူမှတယောက်စင်ကပဲဖြစ်သွားတော့အနတ်ပိခိနော်ငဲ့ကွယ်မှုကျင်းသွားတယ်နတ်ပိခငဲ့ကွယ်မှုမရှိတော့ဘူးဒါ
ဒီတော့တန်ရောက်သွားပြီဆိုတော့ဘာဖြစ်တော့เนาะခ
Karandina tunawa tuwa nasa tingala sa wakakimi. Kaka kisa sa karandi jisini tani pani no. No, kuiri ga saja me de ti along on you. Hola, nga net at the long yam yam no no twi pike de ti kana guji hu, kuiri ga saja me de. Mi kuiri ga saja me de. No, dijo diga saja me de. Puno diga saja me de. Kaka kisa sa. No, lenda de chi de dariga tuja me saja me. Yisin yitandi bani no, the chadichado dikanago, same tadawari, nyanishi, eh? Eri the one musing at dikanago, sajali me, damandiave, odamola. Adam Yaswabia, hope ya be a noma. Odawana Buddha was an ambikubinya nawa ida. Tokon and please and andi, yetabu deni patadi. Yaswabia, hope ya tare, eri amandia, dikanaye, lansin, dikanaye, amandia abjede. ဒီတရားတည်သနာကိုနာယူလို့တိမြင်နားလည်ထားတဲ့ပညာဉာဏ်နဲ့ပြည့်စုံတဲ့ယဟန်တော်ဟာတဲ့ဒါလူတွေလည်းပဲအကျုံးဝင်ပါတယ်အတိညာရှိလို့ရှိရင်ဟုတ်လားအဲ့ဒီပုဂ္ဂိုလ်တွေဟာတောခန္ဓာပရိဇာဏံဒီယထာဘူတ္တိပတ္တိနောက်ဒီခန္ဓာရဲ့ပုံမှာပိုင်းပိုင်းခြားခြားတည်တည်ခြားခြားတည်တယ်နားလည်တယ်မြင်တယ်တဲ့တောခန္ဓာပရိဇာဏံဒီယထာဘူတ္တိပတ္တိမမှန်ကန်ကန်မြင်တယ်ပိုင်းခြားပြီးတော့ကို
idan datha idan yatha idan datha idan izadin sa baida sa kaye sana wirasi ho di katha le le totor kaung ne yatha idan datha idan yatha idan datha idan a la ba byo da ro no aku di ma so ja ba so ye o long de long ko ye shi ma myesi ne no sei ku le ne ji ji sa no ai di de song twa de ye o long di ti chin nong wa ko lo be twa twa la la sa da taw taw pyo pyo su su ni ge de ani tha shi de de အဲ့ဒါကြီးကတချင်တော့ငါလို့ဖြစ်ခဲ့တာလို့ပြောတာအဲ့ဒါကြီးကတချင်တော့ဒီလို့ဖြစ်ခဲ့တာယထာဣဒံတထာဣဒံဆိုတာအခုသွားသွားလာလာစသာတောင်းတောင်းပျော်ပျော်ရွှေရွှေလုံနေတဲ့ဒီခန္ဓာကိုယ်ကြီးကအဲ့ဒါကြီးလို့ဖြစ်အောင်မှလို့ပြောတာဟောအပြင်းပြန်လန့်လန့်သူကစဉ်းစားတာအဲ့ဒါကြီးကဒါလို့ဖြစ်ခဲ့တယ်ဒါကြီးကလည်းအဲ့ဒါကြီးလို့ဖြစ်အောင်မယ်လို့ပြောတာနားလည်လားမသိအပြင်းပြန်လန့်လန့်စ
ကိုရှင်သန်းနေတဲ့ကိုဆိုတာကြီးကလည်းပဲတချိန်မှာအဲ့ဒီတေးတဲ့အနေထားရောက်သွားတဲ့တရဝါလိုပဲပါလို့ကြအောင်လို့တေးကြရအောင်မယ်။နောက်အဲ့ဒါကြီးကဒါလို့ဖြစ်ခဲ့တယ်။ဒါကြီးကအဲ့ဒါလို့ဖြစ်အောင်ပါ။အဲ့လိုပြောလိုက်ရင်ပုံမရှင်းဘူးလားဗျာ။ရှင်းတယ်နော်။ယထာဣဒံတထာဣဒံယထာဣဒံတထာဣဒံ။ဣဇဒင်စဘဟိဒါစကာယေသနံဝိဒါစီ။ ဆွမ်းမဲ့တဲ့เนาะဒီကိုယ့်ရဲ့ကာယရဲ့ပုံမှာသရဝရဲ့ကာယရဲ့ပုံမှာဆွမ်းမဲ့တဲ့เนาะဆန္ဒရာဂကိုဝိရာစေတူပါလို့နိုင်တော့ဖယ်ရှားနိုင်နေတဲ့เนาะခုနကတုန်းကဦးဇင်းတို့เนาะစဉ်းစားတဲ့ဤကလေးเนาะအဲ့ဒါကြီးကဒါလို့ဖြစ်ခဲ့တဲ့ဒါကအဲ့ဒါလို့ဖြစ်အောင်မယ်ဟုတ်လားအဲ့ဒီစဉ်းစားတဲ့အချက်နဲ့ပတ်သက်ပြီးတော့เนาะမင်းကဆိုတော့ကြီးเนาะတခါတာအဖွင့်နေတဲ့အညီ
ตีตัวเนี่ยลูกหาจีนัวดูลูชิงเงดาเวฮู้ล่ะตีตัวเนี่ยลูกหาจีนัวดูลูชิงเงดาเวลูกเอ้าโกตะกะตะกะสิ้นหน้าลูชิงแต่ชาติชาติตัวลูกนี่เปมาผิดเตดอดาเนไหนเนี่ยเอาล่ะเนราโหอ๋อดีลูกนี่ตีจ้ามาลูกตีตัวล่ะเว ก็ได้หมดล่ะเจนน่ะไม่ตีตีเนี่ยลูกนี่แหละบาผิดมาลูกตีตัวมาเนาะอู้ตีตัวเนี่ยลูกหาจีนัวกูลูกผิดแค่ดาสุดอ๋อกูชินนี่เป็นลูกตีจ้าไม่ลูกนี่จีเป็นลูกตุยอ่ะยောက်ตัวได้ด้วยจังตัตตวะนี่เปมาผิดนี่ได้บ่าวโดดะเนตัวนี่แหละหุล่ะดากะเอ้อล่ะจีก็ดาลูกผิดแค่ดาลูกสิ้นหน้าหิงโดดะเนตัวเมยได้ตุนญาเปมาผิดได้โดดะดายีอ่ะเอ้อล่ะลูกผิดอู้มาลูกสิ้นหน้าหิงบาเนตัวมาลูกเนี่ย กูขันธ์น่ะเยจ้างกูน้ําไม่เลยเดมโมหะนี่เนตัวมั้ยเนี่ยยันตะโบจ๋าเลยอุเซงก็อะไรโอ้ล่ะกูอ่ะกูตอตอลาลาซาลาตอกๆเปียวๆชูๆရှင်ตันนี่แหละบ่เนาะอุตุโตเลยเป็นเฉยมาไอ้หลูบาลงอุ้มโหลผิดอุ้มเลยไอ้หลูရှင်ตันโหลสิบาเนตัวมั้ยเนาะโมหะเนตัวมั้ยเนาะกูขันธ์น่ะเยจ้างกูไม่ตีเลยบาโหลโมหะดัดดิเนตัวมั้ยบาจะบอกว่าดัดดิเนตัวมั้ยหลูชูอ่ะโห ตะเฉยมาดายิอ่ะเป็ดซี้แม้อย่ายีเว้หลุดายิอ่ะอำมันกูสิ้นหน้าอย่าชอกตัวหลุเอาได้มั้ยล่ะถ้าจังไอ้หลุอเปญๆอลันๆสิ้นหน้าเนี่ยสวดพยาเยอ้อเปาะเจ็กกะเลีย่ะตะกะละมะรู้อิญด้วยๆอะหยายีอะต้องชะโหลเลยบ่เนาะ
Erajiga, Dalu Chikera, Dajiga, Eralu, Chioma. Hola, Lucena Giapia, Tadawaria Boma, Chinita, Dodane, Kubuaya Boma, Chinita, Moha, Pachidone, no, Nedone, need it. Richelip, Yopia, Tarazi, on that account, no? Alamiaso Biaga. ပြာဟောတာတဲ့ဒေသနာတွေနဲ့ညီဒီခန္ဓာရဲ့သဘောကိုမမကန်ကန်သိတယ်ဉာဏ်ပညာရှိတဲ့ပုဂ္ဂိုလ်ဟာအဲ့လိုအတိဉာဏ်ပညာတွေကျက်ပြန့်လာတယ်ပေါ့ဟုတ်လားယထာဣဒံတထာဣဒံယထာဣဒံတထာဣဒံဣဇ္ဇဒင်္စဗိဒါစကာယေသန္တာဝိဒါစီစန္နရာဂောဝိရဒောတောဘိက္ခုပညာနဝအိဒံဣဇ္ဇကအမတန်တန်တိန်နိဗ္ဗာန်ံပရမစ္ဆုတံအဲ့လိုအတွင်းအပြင်မှာဖြစ်ပေါ်နေတဲ့သန္တာတာကကိုဖေရှားနိုင်မ
ဒါအလုံးသတိထားကြကောင်းတဲ့ဒေသနာပဲအစ္စကအမတန်တန်တေနိဗ္ဗာန်ံပဒမစ္စုတံအမတန်ဆိုတာဘာပြောတာလဲမသေးရနိဗ္ဗာန်ကိုပြောတာပဲနော်အစ္စကအမတန်တန်တေတန်တေဆိုတာဘာလို့ငြိမ်းချမ်းမှုအစ္စနိဗ္ဗာန်ကိုပြောတာပဲပဒမစ္စုတံအစ္စုတံရွှေလျားခြင်းမရှိသောတေဆုံးခြင်းမရှိသောဒါလည်းဘာကိုပြောတာလဲနိဗ္ဗာန်ကိုပြောတာပဲ ပဒံမဉ္ဇံဖြင့်တိအကြောင်းအတော်ဒါလည်းဘာပြောလဲနိဗ္ဗာန်ကိုပြောတာပဲအစ္စကအမတန်တန်တေနိဗ္ဗာန်ံပဒမစ္စုတံအဲ့ဒီလိုငြိမ်းချမ်းမှုအစစ်ဖြစ်တဲ့မသေးရဖြစ်တဲ့ဒီနိဗ္ဗာန်တတ်ကိုအစ္စကအဲ့ဒီပုဂ္ဂိုလ်ဟာရှားလိမ့်မယ်ရောက်လိမ့်မယ်လို့ပြောတာနောက်ခန္ဓာရဲ့အကြောင်းကိုမမကန်ကန်သိအောင်ဒီကုဋ္ဌာတကပ္ပထံကိုစီးပြန်ပြီးတော့ကြိုးစားမယ်ဆိုရင်မိမိခန္ဓာသ
ဒီကိုယ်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 ကိုယ
ပြောလိုက်တာမြတ်စွာဘုရားတွိပါရကောယံအတုစီဒုက္ခံတော့ပြိဟာရတိတွိပါရကောယံအယံကာယဟောဒီခန္ဓာကိုယ်ကြီးဟာတွိပါရကောခြေတော်နဲ့ချောင်းရှိတယ်တဲ့ခြေတော်နဲ့ချောင်းရှိတဲ့ခန္ဓာကိုယ်ကြီးဒါလူသားတွေကိုအဓိကကြီးညွှန်းတာပေါ့နောက်ခြေတော်နဲ့ချောင်းရှိတဲ့ခန္ဓာကိုယ်ဆိုတော့မျက်စိနဲ့မြင်အောင်ကြည့်နော်နောက်ခွားတကွားကိုအောက်ကိုလှည့်ပြီးတော့ထောက်ထားတယ်လို့မျိုးပဲဟုတ်တယ်မဟုတ်လားန
တုတ်ကံတော်တဲ့မကောင်းတဲ့အနတ်နေပဲရှိတယ်တဲ့ဘယ်အစိမ့်ပိုင်းလေးကိုပဲတရားမလို့ဦးဇင်းတို့နန်းရှူနန်းရှူကြည်ကြည်ကောင်းတဲ့အနတ်ထွက်လာတာတခုမှမရှိမစင်ကြတာတွေကြီးပဲအနတ်မကောင်းတာတွေကြီးပဲစုနေတဲ့ချင်းနဲ့ချောင်းနဲ့ဒီခန္ဓာကိုယ်တဲ့ဟုတ်လားအဲ့ဒီခန္ဓာကိုယ်ကဘာလို့နေရာတုံးဆိုတော့ပရိဟာယတိအမြဲတမ်းဘာလို့နေရာပြင်းနေရတယ်ဆင်းနေရတယ်ပြုတ်ပြင်းနေရတယ်ရ
ตาลุวะเลยเนาะลุได้ลุได้ตาลุวะเลยหุล่ะตาลุวะเลยลุวะเลยเลยเป็นขณะยะตะบาวะโกตรียะมิเนาะอลนก้าวมั้ยป่ะหุล่ะตายาเสียก้าวเนี่ยอเนถาโกแม้ม้อได้สิ่งเนี่ยลุด่าเนี่ยหุล่ะที่อลนยับยะได้อัจจิโกแม้ลุไม่ผิดลุลุวะล่ะส่วนยิงวยได้สิ่งเนี่ยลุด่าเนี่ยลุวะล่ะจริงอเนตตาล่ะตูไหนมะล่ะเอ้ตูไม่รู้หัวก็โลบะเนี่ยมายืนหมู่เนี่ยลุด่าเนาะถ้าก็บาเลยตีเมียนน้าเลยหมู่เนี่ยลุด่าอ๋อดาจี้อ่ะไม
ဒီကနာကူရဲ့ပုံမှာကယုတ်ဆိုင်ပြီးတော့ပြင်ရဆင်းရလောက်ပေးရပေးမလို့လဲပဲသူကတော့ နာနာကုဏပပရိဘူတော်တဲ့အမျိုးမျိုးသောအပုတ်တို့ဖြစ်တာလည်းကြည်မြဲကြည်ပြီးတော့နေတယ်တဲ့သူကတော့ပြောင်းလဲသွားတယ်လို့မရှိဘူးဝိရိယစပြောသေးသေးတိကိုဘလောက်ပဲလှုပ်လှုပ်သူ့ရဲ့တဘာဝကတော့ဒီတိုင်းကြီးပဲလို့ဒါပြောတာဟုတ်လားနာနာကုဏပပရိဘူတော်ဝိသဝန္တော်တတော်တတော်တော့အမျိုးမျိုးသောအပုတ်တွေကနေပြီးတော့ဒီလိုပဲဒီခန္ဓာကိုယ်ရဲ့တဘာဝဟာယူရှိပြီးတော့နေနေတာပဲလို့မြတ်စွာဘုရားအလိုမိန့်
ဝိတဝန္တောတတောတတောဣဒာတိဒေနကာယေနယောမေညိဩနမေတေဝိပရံဝအဝါဇာနေယကိမေညတရအတ္တတနာ
ဒီကဒါလေးကတော့เนาะအမြင်နေအယူအဆတွေအများကြီးပါလာတယ်သဘောထားတွေအများကြီးပါလာတယ်ပါပြောတော့ဣဒါတိဒေနကာယေနဒီလိုခန္ဓာကိုယ်ကြီးမျိုးနဲ့မြတ်ဟောသောတော့အများကြီးပြောခဲ့ပြီเนาะခန္ဓာကိုယ်ရဲ့အကြောင်းဟုတ်လားဒီလိုရုံရှားဝဲခန္ဓာကိုယ်ကြီးမျိုးနဲ့မြတ်ကိုကိုကိုမြင့်တင်ပြီးတော့သူတို့ဘာကိုရှုံချမယ်ဆိုလို့ရှိရင် ဒါဟာအမှန်တရားကိုမသိမမြင်ခြင်းကလွယ်လို့အခြားအကြောင်းမရှိပါဘူးတဲ့။ဂိုင်းဘလောက်ပြောထားတာကောင်းလို့နော်။အဲ့ဒီလိုခန္ဓာကိုယ်ကြီးမျိုးနဲ့သူတို့ဘာကိုအထင်သေးမယ်ကိုကိုကိုမြင့်တင်နေမယ်ဆိုရင်ဒါအမှန်တရားကိုမသိမမြင်ခြင်းကလွယ်လို့အခြားအကြောင်းမရှိဘူးတဲ့။ဆိုလိုတာကမသိလို့အဲ့လိုမျိုးလုံးနေတာလို့ပြောတာ။ဟုတ်လား။အဲ့တော့ဒီကတော့မတို့ဦးရှင်တို့ပုထုရှင်တို့ဝါဒီဆိုတာကတော့ကိုက
ตุ๊มะหูจ้ะတော့တော့အတင်သေးတာမျိုးရှုံးချတာမျိုးအဲ့ဒါမျိုးတွေကမရှိဘူးလားရှိတယ်เนาะသူတော်ဘာကိုနှိမ့်ချတယ်ကိုကိုကိုမြင့်တင်တယ်ဒီအလေးကျင့်စိုးကိုเนาะဒီဒေသနာကိုအမှတ်ရခြင်းအဖြစ်လည်းပဲတတ်နိုင်သမျှနေပါအောင်စူးစမ်းကြရမယ်ပေါ့ဟုတ်လားဒါကြောင့်ဘေးတော်ဘောင်သူတော်ဘောင်တို့ဒီခန္ဓာရဲ့တဘာဝဟာဒီတိုင်းရှိတယ်ဆိုတာလေးကိုဒီအမှန်တရားဟာတကယ်တမ်းကတိအောင်စူးစမ်းခ
ဟုတ်လားဒါနဲ့ပတ်သက်ပြီးတော့စိတ်ဝင်စားမှုမရှိလို့တကယ်တကယ်ဒီဥဒင်းတို့ခဏရဲ့မတင့်တယ်တဲ့သဘောဝါကိုအမှတ်ရတယ်ဒီအတုဝတင်ညာဆိုတာကကြိမ်ပါများစွာပွားများကြိုးစားအထုတ်မယ်ဆိုလို့ရှိရင်နိဗ္ဗာန်ချမ်းသာကိုတော့မျက်မှောက်ပြုနိုင်တဲ့တရားလို့မြတ်စွာဘုရားဟောတာဟုတ်လားအဲ့တော့ဒီနေ့မှာဦးရှင်တို့အလွန်ထင်ရှားတယ်ပေါ့နောက်ဆိုကြပါစို့ ကိုရှိမှာသွေးပလင်းတပလင်းပေါက်ပြီးတော့ကြပြီးတော့ကိုယ်ရဲသွားတယ်သွေးတွေကိုမြင်ရတယ်ဆိုတော့အဲ့ဒီသွေးတွေကိုပုဂ္ဂိုလ်တတ္တဝါတို့ထင်မှသလားမထင်ပါဘူးသွေးတွေကိုဘယ်လိုထင်လို့သွေးတွေလိုထင်တာပေါ့ရိုးရိုးလေးနော်အဲ့လိုပဲဦးရှင်တို့ဈေးမှာရောင်းနေတဲ့အမဲသားတွေဝက်သားတွေအသားတွေကြီးတွေဘာလို့ထင်လို့အသားတွေလိုပဲထင်တာပေါ့ဟုတ်တယ်မဟုတ်လားအဲ့လိုပဲကိုယ့်ဘဝကိုယ့်ခန္ဓာကိ
ကောင်းအားစားပြီးတော့ကြိုးယိုးကြီးလဲယိုးကြီးဟုတ်လားနန်းယိုးတော့ချီတော်ယိုးအယိုးကြီးအကုန်လုံးဖယ်လိုက်မှရှင်ဘယ်လိုမျက်နေမလဲနောက်ခန္ဓာကိုယ်ကြီးတစ်ခုလုံးကအဝတ်အဝတ်စုပ်ပုံကြီးလို့ပုံကြတော့မှာပေါ့နော်အကြီးတွေနဲ့အွေးတွေနဲ့အသားတွေနဲ့အထွေထွေကကလေးစားတွေနဲ့ပုံကြတော့မှာအယိုးမရှိဘူးဆိုရင်ဒီပုံစံလေးဖြစ်မလားမဖြစ်ဘူးနောက်အခုပုံစံကလေးတောင်းတောင်းလေးမမတ်လေးနောက်လုံးတို
ဟုတ်လားဒါကမြတ်စွာဘုရားကနောက်တိတိမာရဲ့ယုတ်ကလတ်ကိုနောက်ပြပြီးတော့ကြောက်ရှိလာတဲ့ယဟန်ပိယတနောက်လူပိယတနောက်နတ်ပိယတအဲ့ဒီပိယတတွေကိုမြတ်စွာဘုရားဒီတရားတွေသနာကိုဟောပြတာနောက်နောက်ဆုံးကာထာလေးကတော့ပိယတပေါင်းတော်ဝန်တို့ကိုဦးဇင်းတို့ကစွဲသေးခြင်းပါတယ်ဟုတ်လားဣဒာတိဒေနာကာယေနာယောမင်းကြီးဥနာမေတေဝိပရံဝါဝါစီနေယကိမင်းညတရာအဒတနာဒီလိုခန္ဓာကိုယ်ကြီးညိုနေမြကိုကိုကိုအထ
ตีเนี่ยมีเนี่ยหลุผิดอ่ะกูขนาดเนี่ยตะบาวะกูอะญาติลิลาไล่ซาวมันโลล่ะโหล่ะแต่จังกูอ่ะตีเนี่ยมีเนี่ยหลุผิดอ่ะกูขนาดเนี่ยตะบาวะกูอะญาติลิลาไล่ซาวมันโลล่ะโหล่ะเอ้อหลุตีน่ะมีน่ะมะล่ะโหลရှင်เนาะอะเทนจีดาดิอะเทนเตยดาดิบ่ผิดตัวเนี่ยเนาะเหมียวเทนเตยนี่แหละเฉยมากูสิเทมาฉันตาดาล่ะโหลฉันตาจิ กูก็ว่าเทนจีนี่แหละคําว่าฉันตาดาล่ะโหลฉันตาจิฉันตามุไม่ใช่ปูดองมุเลละมุเว้ยสิหุล่ะอะเทนเตยเสียกองโหลอะเทนเตยเลยสู้ดองมาตูอะเทนเตยเสียกองน่ะก็กองน่ะเว้ยกูอะเทนเตยเนี่ยเราก็ซินยะล่ะอะมาเป้ถ้าอย่างมิตรตาโพได้มั้ยไม่ป่าวล่ะอะเทนเตยจริงจริงกินซินยะบาสิหุล่ะถ้าอย่างเปิดตาบ่ตรงกองโหล
โอ้เทียนดีเดียวลูกโอ้เทียนจีเดียวลูกลูกไม่ยามเลยลูกสุดรามโอ้กูเนาะตัวดูเทียนดีเดียวเทียนจีเดียวตัวกี่สาวกูสิเดียวเทียนดีมีเนาะกูมาว่าพี่ไม่รู้อากูดูพี่อะไรน้าเลยพี่อะไรแล้วเทียนดีอะไรมาบาลีบาลูโตตาลีบาลีเนาะมงดีเดียวตัวดีบาลีเนาะโอ้เดี๋ยวมูละมาดูไหนมูละดูไหนเนาะมาใจกูเนาะเดี๋ยวสาวโอ้ละมาใจดาวบาลูกจอมรู้โตตาตัวมาบาลูละบาลีเนาะเอาละแต่จังดีลูกขนาดกูจีมีเนี่ยมีอะ กูมีเดนบีโรตัวว่ากูนี่ชาเนี่ยไม่สวยขนาดยัดตัววากูมันตีไม่มีเงี้ยงาเลยลูกที่ชาจะไม่ชีวูสุดเลยเนี่ยสวามีเดียดีนาวูสวัสดีมีมาตาถ้าวูมาดูละดูเลยเราจะโน้ตีเดียดนาลีกูเนี่ยสวามีเขาเป็นบีเรนเอามาเอาชีลาเรปีเดตีไม่เนี่ยผู้ยันเดียดูเดียมยันดีกูยังจะเรื่อยลูกทำมาได้ทักลาเรมาเอ็ดลูกเลยมาเดินเดินทางละชีวาเลยเอาละเราจะโน้ตีดีมาเนี่ยมีเบียจีกันหรอเนี่ยดีมาบ้าเรื่องอัตวา ตัวดาวันเชิดอะไรยามาเนี่ยบีอยากบีเนี่ยไม่บีอยากเชื่อมันนั่นดูยุคละกูจะเอาอยู่บีเราหัวเดียดีดีตนาโกรลานายเนี่ยอันนั้นก็มีแม่ยามพูนยังยาอันนี้เนี่ยมีบีอยากยานางามเชิดอะตีมาโกสวรรค์นี่เลยเราอย่างนั้นหรอตัวดาบดีแม่ยามพูนยังกูยาเลยตุเลเบตีรุนยังกูยาต่อละเว้เอาละถ้าเบิดบังตัวของเราเส้นอาจีโน่ดียุคกายาเย่โน่ตัวโบอัมมานีกูมัมมังกังตีอ่อนโน่จีเดอ่อมยาสวาบยาเต็มเบิดาวุตุรุจูซาเย่เนี่ยไปยาต่อละ เดียรูเดียมยังกูยังต่อละแล้วที่สาลีว่ากูตีต่อละบ้าเว่เขาจะมาละถ้ายังพี่จะบังตัวของหนูน้ำมันเดียกูตีอย่างจูซาจะบุอัดทุกจะบุยาวชิลล่าจารีแล้วดีเดียสก้ามาแล้วดีโลเดียดีตนาดีกูเจเจมยังอ๋อดารีกาเลเว่เดียรูเดียมยังยาจีจะเจ้าเดียรีโลดีโลน้าเลวุ่มโลละมีมีดูอัดทุกนี่เลยน้ำมือเย่ตรีวิจารบ่าวนาเดียเรามาเลเว่ที่อันนั้นที่อัตุบาตีเนาะไปดีกูละมันตีการาสุบีโร เนาะกรรมฐานที่ยาดคู่นี้เนี่ยบ่าวละป่าเนาะได้ไหมที่มาทายเนี่ยอาทุกพวกเราดาวนี้ทั่วเลยกูที่กัตถาบีโรมาจาระจะเนี่ยจีมาเราทิ้งทรัพย์ชนิดเดียวว่าวันยาดีกูมาจาระบ่ตัวตะกูว่าเสียงมันสามเอ็ดสุดเลยสิคู่พี่คนนี้เลยที่กูท้าตากรรมฐานกูเลยเว้ยเสียงนั้นเสียงนี้รู้ไม่ยากุล่ะใช่เลยแต่มาดูเสียงนั้นเสียงนี้ไม่รู้อายุอยู่ประมาณตัวเอเยนปงพอจีเลยเอาล่ะแต่ว่าอายุนู ถ้าเขาอุจินูถ้ากูบีบจีซีดีกว่าต้องบีบบีโร่ลงไปส่วนปุบบีโร่ก้าวเนี่ยบ่เนาะชีบยาเนี่ยบีโร่ก้าวเดียวอายุยี่บลูตีสาวทารุบลูปงตระนชีโร่เอริอายุยี่กุขนาดเรามาชีนี่ละเว้เอาละเอริอายุยี่กุปงโบอ่างอุจินจีบีอัตตาดุยเนี่ยลิงจันทารุยีรูบ้านเนี่ยเอาทารุยเอาละดุยเนี่ยมาก้าวเนี่ยมาเอาหน้าดีชีเร่เอาจีงเอาไปมาสู้เนี่ยนั่งลงชีเร่วันใหม่ไปมาอัตเดย์เย่สายเย่อุดเย่อุมาเย่สัตเดย์เย่สาวเย่ เจ้าก็เย่เนาะเอพเชนสุดเลยเตยเย่เย่สีเอี้ยเย่สีนี่เลยเอาละเนาะดีจีเอลีสุดอะไรสีดีเลยเนาะเอ็ดลูมิโอเด็กอะไรมาเรื่องนี้เนาะเอพยานหลังเส้นอาจีเมสเส้นยันจีเมเนาะดูดีสีเส้นนี้ด้านสีดีช่วยดีทวันนี้ด้านสีดีที่ขนาดมาสีนี่เด็ดตัววะแต่กรณีมีสีนี่ดำมีนี่อะไรที่ตัววะเดียวเอาละเอ็ดเราโกว่าเส้นอาเมสเส้นยันเมสุดเลยสีเอ้โอ้กูตัดตัววะลูกสวยนี่เด็ดตั้งกายดีที่อ่ะมีอาจีโยนเนื้อตัวจะจำชีวละสีเด็ด แล้วกูได้เส้นหน้าบีโร่กูสิเดี๋ยวมาลูกข้างซ้ายเลยสุดแล้วกูได้หน้าเลยเอาจูซาจีบอกเอาละไอ้เรากูหน้าเลยเอาจูซาดีเจียเลยเว้กรรมฐานเดียร์อัตุนดีเจเมลูกที่รู้เลยเว้หน้าเลยบุรุษเลยเนาะกรรมฐานเดียร์กูเลยสวยในมาสัวดีเนาะถ้าลูกมากรรมฐานลูกถ้าเลือดดีมีฮัลโหลถ้ากรรมฐานลูกโมฟูลูกันแต่เช็ดดีเนี่ยสวยในมาสัวดีเนี่ยสวยแบบนิมิวจงโหระเนาะคู่โหระเลยเป็นคู่โหระเราเนี่ยสวยแบบโหระเราเว้เอาอย่างละถ้ายังพี่เดาบังก็อา
ကိုယုံကြည်မှုနဲ့လောက်ကြဖို့မလိုဘူးလားလိုတယ်ဟုတ်လားကျန်တဲ့အချိန်တွေမှာလည်းပဲတခါတမတို့ဦးဇင်းတို့အစိမ့်ဝင်စားတယ်ဆိုရင်လုံးလို့မရဘူးလားရှားလာပဲเนาะရိတ်တာရောက်မှလောက်ရတာမဟုတ်ပါဘူးเนาะကျန်တဲ့အချိန်တွေမှာအမှတ်ရတဲ့အချိန်တွေမှာအော်လုံမြင့်မြတ်တဲ့အလုပ်เนาะမှန်ကန်မှုကိုဖြစ်စေတဲ့အတိညာဉ်ကိုဖြစ်စေတဲ့အလုပ်တွေဆိုပြီးတော့တကယ်ယုံကြည်မှုနဲ့လုံးမယ်ဆိုရင
ဒီနေ့ညအလုံးသောပိဋကဘောင်သူတော်ကောင်းတို့ပြုလို့ကြိုးစားအထုတ်ပြီးတော့နောက်ဆုံးမဲ့ညာပုညမြင်နေဗံကိုမျက်မှောက်ပြုနိုင်ကြတယ်သုဒ္ဓံတပုဂ္ဂိုလ်ဒါပြောပြပါတယ်ဟုတ်လားဒါကြောင့်ပိဋကဘောင်သူတော်ကောင်းတို့ဒီကိုဘဝကိုခန္ဓာရဲ့အကြောင်းကိုမမကန်ကန်သိအောင်နော်နေမျိုးစုံနဲ့ကြိုးစားအထုတ်ပြီးတော့နောက်ဆုံးမဲ့ညာပုညမြင်နေဗံကိုမျက်မှောက်ပြုနိုင်ကြတယ်သုဒ္ဓံတပုဂ္
ยาดีดอดดีเมียนปุญญาเมียนในบางกูเลียนเมียนทุกช่องยมอบจุบยาเสกงโตหูปัตนาอองสุจุยาคงยาตดี